မင်္ဂလာပါဗျကျွန်တော်တော့ကိုပေါ့ပါအာ29ရက်နေတော့ပါဗောနော်ကျွန်တော်တို့မြန်မာမင်္ဂလာတူအာပစ္စည်းခိုးမှုနဲ့အဲဒီထိုင်းရဲတွေကဖမ်းလိုက်တဲ့အကြောင်းလေးဒီနေ့ပြောပြပေးမယ်အဲဘယ်ကနေဘယ်လိုစဖြစ်လဲဆိုတာဗောနော်အဲဒီ29ရက်နေတော့မိသွားတဲ့မျိုးသမီးကဒီမတိုင်ခင်ရဗောနော်သူကအဲအဲ့ဒီမှာအဲဖစ်ပူလီခရိုင်မှာသူကနေခဲ့ဘူးတယ်အရင်တော့လည်းအဲ့ဒီဖစ်ပူလီခရိုင်မှာသူကအာဘယ်လိုပြောမလဲအလုတ်လုတ်ခဲ့ဘူးလေဗျာနောက်ကြတော့အဲ့ဒီကနေထွက်ပြီးတော့သူကချုံပူလီနယ်ကိုသွားလိုက်တာကြောင်းသွားလိုက်တာကြောင်းသွားပြီးမကြောက်ဘူးသူအဲ့ဒီသူအရင်နေခဲ့ဘူးတဲ့ပတ်ဝန်းကျင်ကိုသူပြန်ရောက်လာပြီးတော့မှသူကအဲသူတငယ်ချင်းတွေရှိခဲ့ဘူးတဲ့တိုက်တန်းရာတွေမှာသွားပြီးတော့ပစ္စည်းတွေသွားကိုတာဗျာအဲဖြစ်ပုံကဘယ်လိုလဲဆိုတော့သူကကြောင်းသွားတဲ့ချုံပူလီကနေပြန်လာပြီးတော့မှဖစ်ပူလီကိုပြန်ရောက်လာတယ်ပြီးတော့အဲ့ဒီတိုင်းရာမှာရှိတဲ့ဟိုစက်ရုံအလုတ်သမားတွေရဲ့ဟိုဝတ်စုံပေါ့နော်သူကခိုးပြီးတော့အဲ့ဒီဝတ်စုံကိုဝတ်လိုက်ပြီးတော့အနေကံပုံစံခံလိုက်တာပေါ့အနေကံပုံစံလည်းဖြစ်သွားရောအဲသူကအဲ့ဒီအိမ်မှာရှိတဲ့အခန်းတစ်ခန်းမှာရှိတဲ့စပင်းစည်းကိုခိုးသွားပြီးတော့စပင်းနဲ့သူလိုက်ကြည့်တာပေါ့နော်သူကအာဘယ်တန်ရာကပစ္စည်းကိုလိုက်ခိုးရင်ကောင်းမလဲဘယ်မှာလူရှင်းလဲဆိုပြီးတော့သူကလိုက်ကြည့်တာအဲကြည့်ရင်တည်းမှာတော့အဲ့ဒီဖစ်ပူလီခရိုင်ထဲမှာပဲအဲအရင်နေခဲ့ဘူးတဲ့သူနေခဲ့ဘူးတဲ့ဆိုတော့တိုက်တန်ရာကိုသွားပြီးတော့မှသူကသူတငယ်ချင်းတွေအဲကိုသွားဖောက်တာပေါ့နော်အဲသွားဖောက်တော့ပါရရသွားလဲသူကရွှေတွေရသွားတယ်ငွေတွေရသွားတယ်ပြင်စပိန်စီလဲပါပါတယ်တန်ဖိုးအားလုံးကတော့တန်ဖိုးအဖြစ်တော့အားလုံးတသိန်းကျော်ဝင်ကျင်လောက်ရှိတယ်လို့အဲထိုင်းတဲ့နေမှာကြီးညာလာတာတွေ့ရတယ်ဗျာเนาะသူ့ကိုဘယ်အချိန်မှာဘလို့မိသွားလဲဆိုတော့သူယူသွားတာငွေတွေရသွားတယ်ပတ်စံရသွားတော့เนาะပတ်စံတွေရသွားပြီးရင်ရွှေတွေရသွားတယ်ဒါပေမဲ့ဘယ်မှာသွားမိလဲဆိုတော့သူကအဲ့ဒီရွှေတွေသွားရောင်းတဲ့အချိန်မှာမိတာဗျာရွှေတွေသွားရောင်းတဲ့အချိန်မှာကသူရောင်းလိုက်တဲ့ရွှေတွေကအတုဖြစ်နေတာသူမသိဘူးသွားလဲရောင်းရောအဲ့ဒီရွှေဆိုင်ကနေပြီးတော့မှအဲသူ့ရွှေတွေအတုဆိုတာကိုတိသွားတဲ့အခါကျတော့သူကအဲသူလာရောင်းတဲ့ရွှေတွေမဝယ်လိုက်ဘူးဒါပေမဲ့သူပြန်သွားပြီးတော့မှအဲ့ဒီရွှေဆိုင်ကနေပြီးတော့တာဝန်ရှိတဲ့ဒီထိုင်းရဲတွေကိုဆက်သွယ်ပြီးတော့အတုရွှေသူ့တွေလာရောင်းပါတယ်ပါညာဆိုပြီးတော့ဆက်သွယ်ပြီးတော့ဖမ်းခိုင်းလိုက်တဲ့အချိန်မှာအဲ့ဒီဖစ်ပူလီခရိုင်ထဲမှာရှိတဲ့ဘုံကြီးကျောင်းတစ်ကျောင်းနားမှာပဲအဲ့ဒီကောင်မလေးကိုဖမ်းမိသွားပါတယ်ဗျာနော်ဒါကတော့အာမနေ့တုန်းကဖြစ်သွားတဲ့ဖြစ်ပျက်လေးပေါ့ဗျာနော်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့ပြောချင်တာကကျွန်တော်တို့တွေဒီထိုင်းနိုင်ငံမှာရောက်ရှိနေတဲ့ဟိုရွှေပြောင်းအလုပ်သမားတွေအနေနဲ့ပေါ့နော်ဒီလိုမျိုးအကျဉ်းစရိုက်တွေကိုပြုပြင်တင်တယ်လို့ထင်တယ်ဗျာနော်ဘာဖြစ်လို့လဲဆိုတော့အဲ့လိုမျိုးကျွန်တော်တို့မြန်မာဆိုပြီးတော့နာမည်တက်သွားပြီဆိုတာနဲ့ကြံတဲ့လူတွေတော့လည်းနာမည်ပြက်စရာတွေရှိတယ်ဗျာနော်ပြောမယ်ဆိုရင်ဗျာကိုရီးယားသူများနိုင်ငံမှာကျွန်းခံဒုက္ခခံပြီးတော့အလုပ်လာလောက်ကန်စားတောင်းနေကြတာဗျာအဲ့လိုမျိုးတွေလောက်လိုက်တဲ့အတွက်ကြောင့်ကြံတဲ့နောင်ကြံတဲ့မြန်မာတွေဆိုတာလည်းပဲသူကြောင့်ပို့ပြီးတော့အနှိမ်ခံသွားရမယ်လေဗျာနော်ပြစ်နိုင်ရတော့အဲကျွန်တော်တို့ဟိုသူတို့နိုင်ငံမှာနေမယ်ဆိုရင်နော်ဟိုမကောင်းတဲ့အလုပ်တွေအဲသူတို့ရဲ့စီကံမကောင်းတဲ့အလုပ်တွေမလုပ်ဘဲနဲ့သူတို့ရဲ့စီကံလေးတွေလိုက်လာပြီးတော့နေသွားတင်တယ်လို့ထင်ပါတယ်ဗျာနော်အဲ့တော့အားလုံးပဲကြီးစားကြပါ